ရန်ကုန်မြို့တာမွေမြို့နယ်တီရာလန်းမှတ်တိုင်နာကပြောင်စုကြက်ငါရင်နဲ့ဖွမျိုးရေးပါတီရုံးရှိအနီးမှာရက်ထားတဲ့စစ်ကားတစ်စီးပေါ်ဇွန်လ18ရက်နေ့ညနေ3နာရီကျော်ကဘုံကွဲခဲ့တယ်လို့မျက်မြင်တွေ့ရှိသူတဦးကပြောပါတယ်။ဘုံကားပေါက်တယ်ကွာအဲဒါအုံးပေါ်အဲဒါကျေးကျပြီးတော့မှမျိုးလုံးနဲ့ထားတတ်လာတာမှစစ်သားမိလောင်သွားတယ်။ဘုံကားမျိုးမှာအပေါ်ကလူထိသွားတယ်။ပောက်ကွဲမှုဖြစ်ပွားခဲ့တဲ့စစ်ကားဟာပြည်ခိုင်မျိုးပါတီရုံးရှိမှာရက်ထားတာ3ရက်ရှိပြီဖြစ်ပြီးဒီပောက်ကွဲမှုကြောင့်တေဆုံးဒဏ်ရာရတဲ့အခြေအတွက်ကိုတော့မသိရဘူးလို့အဲ့ဒီဒေသခံကဆိုပါတယ်။ဒီမှာကျွန်တော်တို့ဒီလိုဟာရီမှာစစ်တီးကအမေရိကန်ပြည်သူကိုပုံရလောက်ဒီကျွန်တော်မှာစတန်ပြန်တာဝင်တော့အဲ့ဒီလိုဟာအဲ့စစ်သားတွေဒီဘက်ဘေးစားနေမှာတို့အောက်မှာထိုင်နေတာများတယ်။ဒါကျွန်တော်တို့ကတော့ဒဏ်ရာရမှုတွေကတော့ကြီးလို့မရဘူး။အဲ့ဒါမှာတို့လူတွေရှိနေတယ်။တတိယအောင်ပါရေဟောကားရောမိသားစုရောရောက်လာတယ်ဘူး။ဒါပြင်တာမွေမြို့နယ်တာမွေစင်းမှတ်တိုင်အနီးမှာလည်းနောက်ထပ်ဘုံနှလုံးပောက်ကွဲခဲ့တယ်လို့ဒေသခံတွေကပြောပါတယ်။စစ်ကားမဘုံပေါက်ကွဲမှုမှာစစ်ကောင်စီတပ်ဖွဲ့ဝင်တအူးတေဆုံးပြီး6ဦးဒဏ်ရာရခဲ့ရမှာ3ဦးကစိုးရိမ်ရတယ်လို့သတင်းတွေထွက်ပေါ်နေပေမဲ့မြန်မာနောင်းအနေနဲ့တိကျအတိပြုနိုင်ခြင်းတော့မရှိသေးပါဘူးခင်ဗျာ။